ဆရာတော်ဦးစောတိကမာမြိုင်တော်ရရဲ့လွတ်လပ်သောစိတ်လွတ်လပ်သောစိတ်စာအုပ်ကလေးကိုဖတ်ရှုခွင့်ပူဇော်ခွင့်ပြုပါလို့ဆရာတော်ဦးစောတိကနဲ့သက်ဆိုင်သူများထံမှခွင့်ထောင်လိုက်ပါရရှင်။အပိုင်း7လွတ်လပ်တဲ့စိတ်ရှိတဲ့သူကဘဝကိုတည်ထွင်ချမ်းသာပြီးနေသွားတယ်။ Freedom of the spirit knows no guarantees တကယ်လွတ်လပ်တဲ့သူကတေချာတာကိုမှလုပ်တဲ့သူမဟုတ်ဘူး။လွတ်လွတ်လပ်လပ်လုပ်တယ်လွတ်လွတ်လပ်လပ်လုပ်တယ်ဆိုတာစမ်းသပ်မှုလုပ်တာကိုခေါ်တယ်စမ်းသပ်မှုဆိုတာအဖြေကိုတည်ပြီးမှလုပ်တာမဟုတ်ဘူးဘယ်လိုအဖြေထွက်လာမယ်ဆိုတာကိုမသိဘဲနဲ့လုပ်တဲ့အချက်တွေကိုစဉ်စဉ်လုပ်ပြီးဖြစ်လာတဲ့အဖြေကိုစောင့်ကြည့်တာပဲယုံပြီးမှလုပ်တာလည်းမဟုတ်ဘူးယုံနေမယုံဘူးဆိုတာကိုအလေးမထားဘူးလက်တွေ့လုပ်ပြီးအဖြေကိုရှာတာပဲဒီချက်ကဘာသာရေးမှာပိုးပြီးအရေးပါတယ်များသောအားဖြင့်ယုံနာကအရင်လောက်တာကနောက်ဖြစ်နေတယ်ဒါပေမဲ့တချို့ကတော့လောက်တာကအရင်လောက်လို့တည်လာတဲ့အခါဟုတ်တယ်မှန်တယ်ဆိုပြီးကိုတည်လာတော့ကိုပဲလက်ခံနဲ့ဆက်လုပ်တယ်ဘာသာကြီးဟာလည်းစမ်းသပ်မှုတစ်ခုပဲဒါကြောင့်ဖခင်ကလာကြည့်စမ်းမှာစမ်းကြည့်စမ်းမှာလို့ပြောတာစမ်းကြည့်ရမယ်မလောက်ခင်ကတေချာနေဘယ်လိုသဘောထားနဲ့လုပ်မလဲရှာဖွေမှုမဟုတ်တော့ဘူးဘယ်ဘာသာကြီးမှာပဲဖြစ်ဖြစ်မလောက်ခင်ကတေချာတယ်လို့ယုံနေကြတာပဲများပါတယ်ဒါကြောင့်ကိုယုံနာကိုကိုမယမကမှန်ကြောင်းအကြောင်းပြချက်တွေရှာတယ်အကြောင်းပြချက်တွေကိုမယမကရှာတာဟာစမ်းသပ်မှုလုပ်တာမဟုတ်ဘူးအကြောင်းပြချက်တွေကိုမယမကရှာတာကလွတ်လပ်တဲ့စိတ်နဲ့လုပ်တာမဟုတ်ဘူးမလွတ်လပ်တဲ့စိတ်နဲ့လုပ်တာဘာသာရေးမြတ်ကန်းယုံကြည်သူတွေက evolution အစဉ်စဉ်ပြောင်းလဲတိုးတက်မှုကိုမစင်စားရဲဘူးတတ္တဝါတွေဟာတဖြည်းဖြည်းပြောင်းလဲလာတာလို့လက်မခံရဲဘူးတဘာဝကြတဲ့အထောက်အထားတွေရှိပါလျက်ကဲနဲ့တဘာဝကြတာကိုလက်မခံရဘူးဘာဖြစ်လို့လဲသူယုံထားတာနဲ့မကိုက်လို့ပေါ့တဘာဝမကြတာကိုယုံထားတဲ့သူကသူယုံကြည်မှုကိုသူမပြင်ရဲလို့တဘာဝကိုအမှန်ကိုလက်မခံဘူးခြေထောက်ကကြီးနေပြီးဖနှက်ကငဲနေရင်ခြေထောက်ကိုဖြတ်ရမယ်လို့သဘောထားတဲ့သူပဲဖနှက်ကိုကြီးအောင်မလုပ်ဘူးငငယ်တော့ကစောင်းခဲ့တဲ့အုတ်ထုပ်ကကြီးတဲ့အခါမတော်တော့ဘူးအဲ့ဒီတော့တော်တဲ့အုတ်ထုပ်ကိုရှာပြီးစောင်းရတယ်ဒါပေမဲ့ငငယ်ကယုံခဲ့တာကိုတော့ကြီးတဲ့အခါမယမကဆက်ပြီးယုံနေလိုက်တယ်။မယုံနိုင်လဲယုံတယ်လို့ပဲသဘောထားလိုက်တယ်။အမှန်တရားဟာဘာသာတရားဖြစ်တယ်။ဘယ်သူပြောတာဖြစ်ဖြစ်မှန်တာဆိုရင်လက်ခံရမယ်။ပါတာဆိုရင်ဘယ်သူပြောတာဖြစ်ဖြစ်လက်မခံရဘူး။ဘာသာရေးသမားတော်တော်များများဟာအမှန်တရားတွေကိုအကုန်လုံးသူတို့သိထားပြီးပြီလို့လူတွေကိုယုံစေခြင်းနဲ့ဒါကြောင့်သူတို့ပြောတာတွေနဲ့သဘာဝတရားနဲ့မကပ်ရင်သဘာဝတရားကိုသူတို့လက်မခံဘူး။လက်ပတ်ပြီးတော့သူတို့ပြောတာပဲမှန်တယ်လို့ပြောတယ်။အမှန်တရားကိုသူတို့တကယ်မသိခြင်းမူဒါဟာမယုံသားမှုဖြစ်တယ်။သူတို့ဟာ experiment စမ်းသပ်မှုမလုပ်တော့ဘူး။သူတို့အသိဉာဏ်ကိုသူတို့ပိတ်ထားလိုက်ပြီးအမှန်တရားကိုသဘာဝတရားထဲမှာမရှာတော့ဘူး။ယုံကြည်မှုဟာမျက်ကန်းယုံကြည်မှုဖြစ်သွားတာပဲများပါတယ်။လွတ်လပ်တဲ့သူရဲ့ဘဝဟာ experiment ဆိုတဲ့စမ်းသပ်မှုတွေတစ်ခုပြီးတစ်ခုလုပ်နေတဲ့ဘဝပဲ။ကိုယ့်ဘဝကပုံသေးဘဝဖြစ်မသွားဖို့အရေးကြီးတယ်။ပြောင်းလဲမှုကိုကြောက်ကြတာများတယ်။တည်ကြတာကိုလိုချင်တယ်။တည်ကြနေတဲ့ဘဝကိုစိတ်ချလက်ချနေချင်တယ်။မတည်ကြရင်စိတ်မအေးဘူးစိုးရိမ်နေတယ်။ဒါပေမဲ့တကယ်တည်ကြနေတဲ့ဘဝကပြောင်းလဲမှုဘာမှမရှိတော့ဘူး။စမ်းသပ်မှုဘာမှမရှိတော့ဘူး။ငါဘဝကပလတ်စတစ်ပန်းပင်လိုဖြစ်ရဘူး။မျိုးစီကနေပေါက်လာပြီးရှင်သန်ကြီးထွားနေတဲ့ပန်းပင်ဖြစ်ရမယ်။လှနေရုံနေမဟုတ်ဘူးအသက်ရှင်နေရမယ်ဖူးပွင့်နေရမယ်။တချို့လူတွေရဲ့ဘဝကလှနေတယ်ဒါပေမဲ့ပလတ်စတစ်ပန်းပင်လိုပဲရှင်သန်မနေဘူးဖူးပွင့်မနေဘူးဒါကြောင့်မွေးရနဲ့ကင်းမဲ့နေတယ်မတိကျတဲ့သဘောကဘဝရဲ့အမှန်တရားတစ်ခုပါလေယာလုတဲ့သူတွေကမိုးဘယ်နေရွာမယ်လို့တည်တည်ချာချာမသိဘူးမသိဘဲနဲ့စိုက်တဲ့အချိန်မှာစိုက်တယ်မိုးရွာမယ်နေကိုတည်တည်ချာချာသိမှစိုက်မယ်ဆိုရင်စိုက်လို့ဖြစ်မှာမဟုတ်တော့ဘူးအဲ့ဒီလိုပဲမွေးလာတဲ့ကလေးတယောက်ကအသက်ဘယ်လောက်ရှည်ရှည်နေရမယ်ဆိုတာမသိဘူးဒါပေမဲ့ကြောင်းနေရမယ်အရွယ်မှာကြောင်းနေတော့တာပဲအိမ်တော်ကြီးလည်းဒီလိုပဲအခုခေတ်ကပို့လို့တောင်မတည်ကြဘူးမတည်ကြလို့ဘာမှမစင်စားပဲလှုပ်လိုက်ရမယ်လို့မဆိုလိုပါဘူးစင်စင်စားစားလှုပ်ရမယ်ဒါပေမဲ့တိတ်ကြောက်လွန်းနေရင်ဘာမှလှုပ်လို့မဖြစ်တော့ဘူးကိုထင်တယ်လို့ဖြစ်မလာရင်ဘာလုပ်မလဲဆိုတာကိုတော့ကြိုပြီးတွေးထားပါကိုထင်တယ်လို့ဖြစ်မလာတဲ့အခါဘယ်လိုသဘောထားမလဲဆိုတာကပိုပြီးရေးကြည့်ပါတယ်သဘောထားကိုမှန်အောင်ထားပြီးလှုပ်တင်တာကိုဆက်လှုပ်ရမယ်လက်လှုပ်ရမယ့်ကိစ္စတွေကို let go လက်လွတ်နိုင်အောင်စိတ်ကိုပြင်ဆင်ထားရမယ်စိတ်ကိုချောင်ပိတ်မထားပါနဲ့တခုလုံးလို့မဖြစ်ရင်ဘာမှလုံးလို့မဖြစ်ဘူးလို့မပြောပါနဲ့ဘာတွေလုံးလို့ဖြစ်တယ်လဲဆိုတာကိုမေးပြီး
ဖြစ်နိုင်တာတွေကိုများများစဉ်းစားပါဘယ်လိုအခြေအနေမှာဖြစ်ဖြစ်လုပ်လို့ဖြစ်တာရှိပါတယ်သူများတွေလုပ်လို့မဖြစ်ဘူးဆိုပြီးဘာမှမလုပ်တဲ့အချိန်မှာလုပ်လို့ဖြစ်တာကိုလုပ်နေတဲ့သူကအောင်မြင်တယ်ကြီးပါတယ်ဉာဏ်ကိုသုံးပြီးဘဝကိုတည်ထွင်နေတဲ့သူကဘာမှလုပ်လို့မဖြစ်ဘူးလို့ဘယ်တော့မှမတွေးဘူးပြည့်စည်တည်ထွင်တာကိုပဲလူများစုကတည်ထွင်မှုလို့ယူဆတယ်ဘဝကိုတည်ထွင်ကြံစားပြီးနေရမယ်လို့မတွေးမိကြဘူးအရေးကြီးဆုံးတည်ထွင်မှုကကိုယ့်ဘဝကိုကိုယ်တည်ထွင်တာပဲဘဝဆိုတာပုံသင်နေလို့မရဘူးတည်ထွင်ကြံစားပြီးနေသွားရမယ်ပုံသင်နေလိုက်ရင်ဘဝပျောက်သွားမယ်အခြေအနေကိုကိုယ်ကဖန်တီးနိုင်မှလွတ်လပ်တဲ့ဘဝကိုရမယ်လွတ်လပ်တဲ့ဘဝကိုနေဖို့ဆိုရင်ငါဘာဖြစ်လို့ဒီလောက်ကိုလုံနေတယ်လဲဆိုတဲ့မေးခွန်းကိုမေးရမယ်လူတွေကကိုယ်လောက်ချင်တာကိုလုံနေတယ်လို့ထင်နေကြတယ်များသောအားဖြင့်ဘာမှသိမစင်စားပဲကြုံရတစ်ခုခုကိုလုံနေတယ်ဒီလောက်တဲ့ပုံပြီးနှစ်သက်တဲ့သဘောကြတဲ့အလုပ်ရှိပါလေနဲ့တတ္တိမရှိလို့ပိုကောင်းတာကိုပိုကျိုးများတာကိုပိုပြီးစိတ်ကျေနပ်မှုရတာကိုမလုပ်ဘူးဒီလောက်တဲ့ကိုယ့်ရည်ချင်းကိုပိုပြီးသုံးရတဲ့အလုပ်ကိုလုပ်မယ်အလုပ်လုပ်ရင်ရည်ချင်းလည်းတိုးတက်အောင်လုပ်မယ်လို့ရည်ရွယ်ချက်ရှိဖို့လိုတယ်ရည်ချင်းဘာမှမတိုးတက်တဲ့အလုပ်ကရည်မစည်းတဲ့ရည်အိုင်လိုဖြစ်နေတယ်ရည်အိုင်ကရည်မစည်းရင်ဘာဖြစ်မလဲရည်ပုတ်အိုင်ဖြစ်သွားမယ်ရည်ချင်းမတိုးတက်တဲ့အလုပ်ကစိတ်ဝင်စားစရာမကောင်းဘူးပြင်းစရာကောင်းတယ်ပြင်းစရာကောင်းတဲ့အလုပ်ကိုနှစ်ရှည်လာများလောက်လာရင်ပြင်းတဲ့သူဖြစ်သွားမယ်အဲ့ဒါလိုပဲပုံပြီးလွတ်လပ်မှုရှိတဲ့အလုပ်ကိုရှာပြီးလုပ်ရမှာပြင်းလို့ရရအလုပ်ကိုလုပ်တယ်အလုပ်တစ်ခုတည်းမဟုတ်ပါဘူးတခြားကိစ္စတွေမှာလည်းဒီလိုပဲစဉ်းစားပါစားစရာတွေများကြီးရှိနေပါလဲနဲ့ကိုယ်မျက်စိရှိမှရှိတာကိုယ်နဲ့အနီးဆုံးမှရှိတာလက်လန်းမိတာလွယ်တာကိုယူပြီးစားလိုက်တယ်ဓာတ်ထည့်ပို့ပြီးအားရဖြစ်တာရှိတယ်ချက်ရမယ်ပြုတ်ရမယ်ဆိုရင်ပြင်းတယ်ဒါကြောင့်လွယ်တာစားလိုက်တယ်ဆိုင်မှာဝယ်စားလိုက်တယ်စားဖက်တယ်ဆိုရင်လည်းငါဘာဖြစ်လို့ဒီစားအုပ်ကိုဖတ်တာလဲပိုကောင်းတဲ့စားအုပ်ကိုရှာရမှာပြင်းလို့လားနီးရစားအုပ်ကိုလွယ်လွယ်နဲ့ဖတ်တာလားအပြင်းပြင်းအောင်ဖတ်တာလားပညာရဖို့ဖတ်တာလားကိုယ့်အခက်အခဲတစ်ခုကိုမေးခွန်းတစ်ခုကိုဖြေရှာဖို့စားဖတ်တာလားအသိဉာဏ်တိုးတက်ဖို့အရည်ချင်းတိုးတက်ဖို့ဖတ်တာလားမေးပါအခြေအနေကကိုယ့်ကိုအမြဲတမ်းအဆုံးဖြတ်ပေးနေတာကိုလက်ခံရင်လွတ်လပ်တဲ့ဘဝကိုရမှာမဟုတ်ဘူးအခြေအနေကိုကိုယ်ကဖန်တီးနိုင်မှလွတ်လပ်တဲ့ဘဝကိုရမယ်စိတ်ရလွတ်လပ်မှုဟာကိုယ့်စိတ်ကိုကိုယ်သိနေတဲ့အချိန်မှပဲရှိတယ်ဓမ္မရနိုးချမှုဟာလွတ်လပ်မှုတွေပေးရတဲ့ဖိုးခါပဲလွတ်လပ်မှုအမြဲတမ်းရှိခြင်းရင်နိုးချမှုအမြဲတမ်းရှိရမယ်မိမိရော့ရော့နေတဲ့သူကသူ့လွတ်လပ်မှုပျောက်သွားတာတောင်သူသိလိုက်မှာမဟုတ်ဘူးသိတဲ့အချိန်မှတိတ်နှောက်ကြနေမယ်စိတ်ရလွတ်လပ်မှုကအခုကိုယ်စိတ်မှာဘာဖြစ်နေတယ်ဆိုတာကိုသိနေတဲ့အချိန်မှပဲရှိတယ်ဒါကြောင့်လွတ်လပ်မှုကပစ္စုပန်မှပဲရှိတယ်မိသွားတာနဲ့အတွေးတွေထဲမှာမျောပါသွားမယ်အတ္တဇွဲနဲ့နေတဲ့အချိန်မှလွတ်လပ်မှုမရှိဘူးဒီအတ္တဇွဲကလည်းတတိမရှိတာနဲ့ဝင်ပြီဒါကြောင့်အမြဲတမ်းတတိရှိနေဖို့လိုတယ်တတိဇွဲမြဲသွားရင်လွတ်လပ်မှုလည်းပုံပြီးပြင်ပြလာမယ်စိတ်ကိုဘယ်အရာကမှဖမ်းထားလို့မရတော့တဲ့အခါမှာစိတ်ကလွတ်လပ်ပြီးပေါ်ပါသွားမယ်အကြောင်းအရာတစ်ခုခုကစိတ်ကိုဖန်ဆာထားရင်စိတ်ဟာမလွတ်လပ်ဘူးမကြောက်မကြဘာမှမတွေးပဲတည်နေတဲ့စိတ်နဲ့နေနိုင်ရင်အဲ့ဒီလိုတည်နေတာကိုလည်းတည်နိုင်ရင်တည်နေတဲ့အချိန်မှလွတ်လပ်နေတယ်ဆိုတာကိုကိုယ်တွေ့ခံစားရမယ်လွတ်လပ်နေတာကိုခံစားရတာအကောင်းဆုံးကိုခံစားရတာပဲပျော်ရွှင်မှုကိုခံစားရတာတိတ်မလေးနက်ဘူးလွတ်လပ်မှုကိုခံစားရတာတိတ်လေးနက်တယ်လွတ်လပ်မှုမရှိတာကိုလွတ်လပ်မှုမရှိဘူးလို့မသိတဲ့သူကလွတ်လပ်မှုမရှိတဲ့အခြေအနေမှာပဲဆက်နေရမယ်လွတ်လပ်မှုမရှိတာကိုလွတ်လပ်မှုမရှိဘူးလို့သိလာရင်လွတ်လပ်လာမယ်။ဒါကြောင့်ကိုယ်စိတ်မှာလွတ်လပ်မှုရှိသလားမရှိဘူးလားဆိုတာကိုကြည့်တတ်ဖို့လိုတယ်။ဒီလိုကြည့်တတ်မြင်တတ်လာရင်ဒီအလုပ်ကအလေးနက်ဆုံးအလုပ်ပဲဆိုတာမြင်လိုက်မယ်။မလွတ်လပ်တဲ့စိတ်နဲ့မလွတ်လပ်တဲ့ဘဝကိုနေရတာဘာမှခြေနဲ့စရာမရှိဘူး။ပစ္စည်းကောင်းတွေဘယ်လောက်သုံးနိုင်ရာထူးဘယ်လောက်ကြီးကြီးမလွတ်လပ်တဲ့ဘဝကခြေနဲ့စရာမဟုတ်ဘူး။မလွတ်လပ်တဲ့ဘဝဟာစိတ်အေးချမ်းတဲ့ဘဝမဟုတ်ဘူး။ပစ္စည်းတွေတော့အများကြီးပိုင်ပါတယ်။ကိုဘွားကိုတော့မပိုင်ဘူးဘာဖြစ်လို့လဲဘွားကိုရောင်းစားထားလို့ပေါ့လွတ်လပ်တဲ့သူကအချိန်မဖြုံးဘူးအချိန်မရှိရင်ချိန်ဖြုံးတဲ့သူပညာမရှာတဲ့သူကိုယ့်ရည်ချင်းကိုမြင်အောင်စူးစမ်းတဲ့သူကလွတ်လပ်မှုမရှိတဲ့သူပဲချိန်ဖို့ဆိုတာဘာကိုခေါ်တာလဲတကယ်တော့ချိန်ဖို့ဆိုတာမရှိပါဘူးအခချင်းငွေရတဲ့အလုပ်ကိုလုပ်နေတဲ့အချိန်မဟုတ်တာကိုချိန်ဖို့လို့ခေါ်တယ်ကျောင်းသားကျောင်းသူဆိုရင်ကျောင်းတက်နေတဲ့အချိန်မဟုတ်တဲ့အချိန်ကိုချိန်ပို့လို့ခေါ်တယ်တကယ်တော့အချိန်ကပုံနေတာမဟုတ်ပါဘူးမလုံမနေရလုံရမယ်အလုံမရှိတဲ့အချိန်ကိုလုံချင်တာကိုကိုယ်သဘောနဲ့ကိုလုံနိုင်တဲ့အချိန်ကိုအချိန်ပို့လို့ခေါ်နေတာပါလွတ်လွတ်လပ်လပ်သုံးခွင့်ရှိတဲ့အချိန်ကိုအ
ချိန်ဘူးလို့ခေါ်နေတာပါချိန်ဘူးကိုဘယ်လိုသုံးလဲအဲ့ဒါကိုကြည့်ပြီးဒီလူဟာဘယ်လိုလူဖြစ်လာမလဲဆိုတာပြောနိုင်ပါတယ်တိုးတက်ကြီးွားတဲ့သူတွေကအဲ့ဒီချိန်ဘူးလို့ခေါ်တဲ့အချိန်ကိုကောင်းကောင်းရင်းနှီးမြှုပ်နှံတတ်တယ်လွတ်လွတ်လပ်လပ်သုံးခွင့်ရှိတဲ့ချိန်ကိုကောင်းဆုံးနေရာမှာသုံးတဲ့သူကတစ်နေ့တစ်ခြားအရည်ချင်းပိုရှိလာတယ်လွတ်လပ်တဲ့သူဖြစ်လာတယ်အချိန်ကိုတန်ဖိုးရှိရှိသုံးတဲ့သူဟာကိုလေးစားမှုရှိတယ်သူတမားလေးစားတာကိုလက်ခံရတယ်ရည်ချင်းရှိတဲ့သူတွေနဲ့ချစ်ခင်ရင်းနှီးမှုရှိတယ်ဒါကြောင့်ပို့ပြီးတိုးတက်ဖို့အလားအလာရှိတယ်ချိန်ဖြုံးနေတဲ့သူကိုဘယ်သူမှမလေးစားဘူးလူတွေရဲ့လေးစားမှုကိုမရရင်လူတိုင်းဝိုင်းထဲမှာနေရာကောင်းမရနိုင်ဘူးတပည့်ကချိန်ဖြုံးနေရင်ဆရာကအဲ့ဒီတပည့်ကိုပေးရတဲ့ချိန်ကပေးရကြုံမနေဘူးလို့တွေးမယ်အဲ့ဒီလိုဆိုရင်အဲ့ဒီတပည့်ဟာဆရာစီကရနိုင်သလောက်ပညာကိုပြည့်ပြည့်ဝဝရမှာမဟုတ်တော့ဘူးဒါကြောင့်အဲ့ဒီတပည့်ကတကယ်ထူးချွန်တဲ့သူမဖြစ်နိုင်တော့ဘူးတရားအားထုတ်တဲ့အခါမှာလည်းအချိန်မရွေးနေရာမရွေးတတိကိုကတ်ထားနိုင်မှဂျားလက်သွားတာမရှိအောင်တရားကိုအားထုတ်နိုင်မှတကယ့်ကိုအစ်မြင့်တဲ့တရားကိုသိနိုင်တယ်လှုပ်ချင်းလှုပ်မယ်မလှုပ်ချင်းမလှုပ်ဘူးဆိုရင်တော့အစ်မြင့်တဲ့တရားကိုမသိနိုင်ဘူးဒီခေတ်မှာချိန်ဖြုံးတဲ့သူတွေပိုများလာတယ်အချိန်ဖြုံးဖို့နည်းတွေပိုများလာတယ်ချိန်ဖြုံးတဲ့လူငယ်တွေဘာဖြစ်မလဲအသက်ကြီးလာလေအသောမဝင်လေဖြစ်မယ်ခိုင်းနာလို့ရတဲ့သူတွေဖြစ်မယ်ခေါင်းဆောင်မဖြစ်နိုင်ဘူးလွတ်လပ်တဲ့သူကညံမသုံးရတဲ့ဘဝကိုမကျေနပ်ဘူးသူတို့ကိုခြိထားတဲ့တန်ကျိုးကိုချစ်နေတဲ့လူမိုက်တွေကိုလွတ်လပ်သွားအောင်လုပ်ပေးဖို့တိတ်ခတ်ပါတယ်မလွတ်လပ်တာကိုသဘောကျနေတဲ့သူကိုလွတ်လပ်အောင်လုပ်ပေးလို့မရဘူးပြောလို့လည်းရမှာမဟုတ်ဘူးတချို့လူတွေကမလွတ်လပ်တာကိုကြိုက်တယ်ဒါကြောင့်ခိုင်းနာလုပ်ပြီးပေးသလောက်ယူရတဲ့ဘဝကိုကျေနပ်နေတာကြိုးစားသလောက်ကြိုးခံစားရမယ့်အလုပ်မျိုးကိုမလုပ်ဘူးညံကိုပိုသုံးရမယ့်အလုပ်ကိုမလုပ်ဘူးအရင်ချင်းကိုပိုထုတ်ရမယ့်အလုပ်ကိုမလုပ်ဘူးလက်အောက်ခံဘဝကိုကျေနပ်နေကြတယ်။လက်အောက်ခံဆိုတာကခိုင်းနာလုပ်ရတယ်။ခိုင်းနာလုပ်ရင်တာဝန်ကျေပြီ။ဘာလုပ်ရင်ကောင်းမလဲ။ဘယ်လိုလုပ်ရင်ပိုကောင်းမလဲလို့စဉ်းစားစရာမလိုဘူး။ခိုင်းနာလုပ်ရင်ဘာလုပ်ရမလဲဆိုတဲ့မတိကျတဲ့အခြေအနေအဖြေရှာရတဲ့အခြေအနေမရှိဘူး။တည်ကျနေတယ်။တည်ကျနေတာဟာတည်နေတာပဲ။ရှင်သန်နေတဲ့သူမှမတိကျတဲ့သဘောဟာအမြဲရှိနေတယ်။မေကွန်အမြဲရှိနေတယ်။အမြဲတမ်းအဖြေကိုရှာနေရတယ်။အဲ့ဒါကိုလူတိုင်းမလုံနိုင်ဘူးမေးရမှကြောက်တယ်မေးရတာပင်မန်းတယ်ဖြေရှားတာပင်မန်းတယ်ကို့ဖြေမှတော့မှကြောက်တယ်ဒါကြောင့်သူများဖြေကိုမစင်စားပဲမစမ်းစစ်ပဲမျက်စိမိတ်ပြီးလက်ခံလိုက်တယ်ကို့မေးကုန်းကိုကို့မေးပြီးကို့ဖြေကိုကို့မရှာဘူးသူများမေးကုန်းနဲ့သူများဖြေကိုလွယ်လွယ်နဲ့လက်ခံလိုက်တယ်အဲ့ဒီလိုလူဟာလွတ်လပ်တဲ့လူဘယ်တော့မှဖြစ်မလာဘူးလွတ်လပ်တဲ့သူရဲ့အသိဉာဏ်ကအမြဲတမ်းတိုးတက်ပြောင်းလဲနေတယ်လူအသိဉာဏ်ဖူးဖွင့်ဝေစားဖို့တိညာကုန်မျိုးပြီးစမ်းသစ်တီထွင်ကြံစဖန်တီးနိုင်ဖို့ခုံတိတ်ခါရှိရှိနေနိုင်ဖို့လွတ်လပ်မှုဟာမရှိမဖြစ်လိုအပ်ပါတယ်။အခြားတယောက်ရဲ့လွှမ်းမိုးမှုခံနေရရင်လွတ်လွတ်လပ်လပ်ကြံစခွင့်မရဘူး။ကိုယ်စိတ်ကူးနဲ့ကိုလှုပ်ခွင့်မရဘူး။လွတ်လွတ်လပ်လပ်ကြံစခွင့်ရမှကိုယ်စိတ်ကူးနဲ့ကိုလှုပ်ခွင့်ရမှသာကို့ပင်ကိုယ်သဘာဝကဖွံ့ဖြိုးနိုင်တယ်။များသောအားဖြင့်တော့လူတွေကပုံသွင်းတာကိုခံရတယ်။ကို့မိသားစုကလည်းကို့ကိုပုံသွင်းတယ်။ကို့ပတ်ဝန်းကျင်အသိုင်းကလည်းကို့ကိုပုံသွင်းတယ်။ကိုနေတဲ့เจ้าကလည်းကိုကိုပုံသွင်းတယ်။ဝုတ်ခဲတဲ့ဘာသာတရားကလည်းပုံသွင်းတယ်။ပုံသွင်းတာကိုများများခံခဲ့ရတဲ့သူကသူ့ပင်ကိုပျောက်သွားတယ်။သူများယူဆတွေးခေါ်ရင်းနဲ့ကို့ဘဝကိုနေရတယ်။ဒါပေမဲ့လူတွေကငါဟာသူများတွေးခေါ်နဲ့ငါဘဝကိုနေနေတာလို့မသိကြဘူး။ကို့တွေးခေါ်နဲ့ကို့ဘဝကိုနေမှသာကို့စိတ်ကအသက်ဝင်နေ။သူများတွေးခေါ်နဲ့ကို့ဘဝကိုနေနေရရင်လေ့ကျင့်ပေးထားတဲ့အတိုင်းလှုပ်တတ်တဲ့ဆက်ကတွေကဆင်လို့ပဲပုံသင်းနည်းနဲ့နေတယ်။ဒီတီးလုံးကိုတီးရင်ဒီလိုကတယ်တီးလုံးပြောင်းသွားရင်ကတာပြောင်းသွားတယ်။မကြားဘူးတဲ့တီးလုံးကိုတီးရင်မကတတ်တော့ဘူး။လူများစုကစက္ကရေကဆင်တွေ့လိုပါပဲ။အသိဉာဏ်ဟာအမြဲတမ်းတိုးတက်ပြောင်းလဲနေရမယ်။အသိဉာဏ်မတိုးတက်တော့ဘူးမပြောင်းလဲတော့ဘူးဆိုရင်ဘဝသေးတယ်လို့ဖြစ်သွားပြီ။တိပိတာအကြောင်းအရာတောင်မှတမျိုးတိုးတက်လာတဲ့အသိနဲ့အသိသည်အမြင်သည်နဲ့မြင်မှအသက်ဝင်နေ။တိပိတာတွေကအဟောင်းတွေလိုဖြစ်သွားလို့စိတ်ဝင်စားစရာမကောင်းတော့ဘူး။ကုခေလူတွေဟာအသည့်အသည့်ကိုအမြဲတမ်းလိုက်ရှာပြီးခံစားနေကြတယ်။ပစ္စည်းအစ်စ်ဇလန်းအစ်လူလဲအစ်စ်ကိုရှာတယ်အစ်စ်ကိုတွေ့လဲမကြခင်မှာအဲ့ဒီအစ်စ်ကအဟောင်းဖြစ်သွားတော့တယ်ဘာဖြစ်လို့မကြခင်မှာအဟောင်းဖြစ်သွားတယ်လဲညံနဲ့မမြင်လို့ညံကအမြဲအစ်စ်ဖြစ်နေရင်အရာရာတိုင်းဟာအစ်စ်ဖြစ်နေမယ်ညံကအဟောင်းဖြစ်နေရင်အရာရာတိုင်းဟာအဟောင်းတွေပဲဖြစ်နေမယ်အကယ်၍အရာရာတိုင်းဟာအသက်ဝင်နေတယ်လို့ခံစားရရင်ဘယ်ဟာမှမဟောင်းတော့ဘူးအဲ့ဒီလိုဆိုရင်အစ်စ်ကိုရှာဖို့မလိုတော့ဘူးဟုတ်ကြီးငယ်ငယ်ကဖတ်ခဲ့တဲ့စာအုပ်တွေကိုအခုပြန်ဖတ်တယ်။စာအုပ်တော်တော်များများကအစ်စ်ပြန်ဖြစ်နေတယ်။အခုသိတဲ့အသိဉာဏ်အစ်စ်နဲ့ပြန်ဖတ်တော့အသိအစ်စ်နဲ့သိရလို့
Sao hang go bian pan ni ya de lu ma khan sa ya bu. Sa bet de ka ma mat mi bo the. Nyan ko myu bo po bi le tha de. Nyan ko myu rai a ti de a myin de phet la de. A da ha sa phat ya de kaung song ya da be. Ta ke ya da ga nyan ko myu dai ma po la de. Phat de dai mat tha bo ma chou sa bu. Da ba me nyan ne phat do phat tin na go a lo lo mat mi de. To have more knowledge the. To know more deeply go po bi tan mo tha de. Chat lat twe go myan myan mat mi bo the. Po bi do แน่ๆๆๆตีบ่ปอบี้รอทุ๊ๆทวินๆตีบ่พาป้ายชาๆตีบ่กั๊กๆแป๊บๆตีบ่อุษาไปบ่าได้ถ้าจังสาแผ่นเย็นเนี่ยคณะยัดทาพี่รอผัดไล่ตาโกเปลี่ยนซินซ่าได้มีโกนี่มีเดกูหาโกผีเดผัดไล่เดจ้องยากะใส่แท้โกยောက်พี่รออิงกะตีท้าดาฤเนี่ยแซ่ๆมีพี่รอปีเปลี่ยนเนี่ยปုံซันตะคูผิดลาได้อิงกะตีท้าดากะปอบี้ปี่จုံลาได้ประมาณอกูผัดนี่เดซาโกสะกะล้องตะล้องซีโกตีชาท้าเย็นไถ่เป๋มมาปอ စကလုံးတစ်လုံးနဲ့နောက်စကလုံးတွေနဲ့ဆက်ဆက်ပြီးဝဲကြတစ်ခုလုံးစာပိုက်တစ်ခုလုံးကိုသဘောပေါက်မှာအတိတ်ပဲပေါ်လာတယ်လို့ပဲဆက်ဆက်မှုကအရေးကြီးတယ်ဒါကြောင့်ကဘာကြီးလုံးတယ်လို့သိရတော့ဘာသာရေးနဲ့ဆက်ဆက်ပြီးမိဂုံတွေများကြီးတွေးမိတယ်ဆက်ကြဝလာမှာအထက်အောက်ဆိုတာမရှိဘူးဆိုတာသိရတော့လေမိဂုံတွေများကြီးတွေးမိတယ်အရင်ကသိထားတာတွေမှားနေတာတွေကိုပယ်လိုက်ရတယ်အမှန်တရားဟာဘာသာတရားပ
ဲ့ဒီခါမှာအရင်ကလက်ခံခဲ့တာတချို့ကိုပယ်လိုက်တယ်။ဘာသာရေးနဲ့သိပ္ပံပညာနဲ့ဆက်ဆက်ပြီးတွေးမိတာတွေအများကြီးရှိတယ်။မှန်တာကိုလက်ခံရမှာပဲ။အခုကလုံးလောက်တာအသက်ရှိကိုပုံတူကူးပြီးမွေးတာနဲ့ပတ်သက်ပြီးဖတ်ရတာတွေကိုခြေခံပြီးတော့စဉ်းစားမိတာတွေတော်တော်များတယ်ဆိုလိုတာကအကြောင်းအရာတစ်ခုကိုဖတ်ရတဲ့အခါကိုယ်တည်ထားတဲ့အကြောင်းအရာတွေနဲ့ဆက်ဆက်ပြီးပုံအသစ်ဖော်ရမယ်ပြီးတော့ကိုယ့်ဘဝတွေကိုချောက်အောင်လုပ်ရမယ်။ကိုယ့်ရဲ့ဘဝအမြင် Philosophy of Life ဘဝအမြင်လောကအမြင်ဖြစ်လာအောင်လုပ်ရမယ်။ဒါမှကိုယ်တည်ရတာတကယ်အသက်ဝင်မယ်။တီးကြားထားရင်အသက်မဝင်တော့ဘူး။လွတ်လပ်တဲ့သူမှာအဓိကကျတဲ့ရည်မှန်းချက်ရှိတယ်။လူတိုင်းမှာအချက်ချကျတဲ့ဥတည်ရည်မှန်းချက် Central Purpose ရှိရမယ်။တခြားရည်မှန်းချက်တွေအားလုံးကအဲ့ဒီအချက်ချကြတဲ့အဓိကဥတီချက်စီကိုလာပြီးစုစည်းရမယ်။ရှေးတုန်းကကင်းပြည်နယ်ဂရုလို့ခေါ်တဲ့ရွာမှာဥဒအောင်လို့ခေါ်တဲ့တိတ်ကုံတဲကြီးတယောက်ရှိခဲ့တယ်။သူ့အိမ်ကြီးကတိုင်းတစ်လုံးထဲနဲ့ဆောက်ထားတယ်ဆိုလို့ဖုန်းကြီးငယ်ငယ်ကသွားကြည့်ခဲ့တယ်။တကယ်တော့အင်တန်ကြီးတဲ့လူ၃ယောက်လောက်ဖက်ရတဲ့တိုင်းကြီးအကြီးကြီးတစ်လုံးကိုလဲမှာထားပြီးတော့တိုင်းငယ်တွေကိုဘေးမှာထားပြီးတော့ထုတ်တွေရက်မာတွေကိုအဲ့ဒီတိုင်းမကြီးစီကိုလာတွဲထားတယ်။အင်တန်လာတဲ့အိမ်မဲအခုရှိသေးလားတော့မသိဘူး။အဓိကရည်မှန်းချက်ဆိုတာအဲ့ဒီတိုင်းမကြီးလိုပဲတခြားတိုင်းတွေနဲ့တူတဲ့ရည်မှန်းချက်တွေရှိပေမဲ့အဲ့ဒီရည်မှန်းချက်တွေကအဓိကရည်မှန်းချက်စီကိုလာပြီးဆက်ရတယ်တခြားတိုင်းတွေဘယ်နေရာမှာရှိရမယ်ဆိုတာကိုဘိုးတိုင်းမကြီးကဆုံးဖြတ်တယ်အိမ်ကြီးဆောက်ပြီးတဲ့အခါအချိုးကျတဲ့လှပတဲ့အိမ်ကြီးဖြစ်လာရမယ်အဲ့ဒီလိုပဲအဓိကရည်မှန်းချက်နဲ့အဖြစ်ရည်မှန်းချက်အများကြီးရှိရမယ်ကို့ဘဝမှာဘယ်ကိစ္စကိုအရေးကြီးဆုံးနေရာမှာထားမလဲအဲ့ဒါကိုအရင်သိအောင်လုပ်ပြီးတော့အဲ့ဒီကိစ္စအောင်မြင်ဖို့တခြားအချံအယံနေနဲ့လုပ်ရမယ့်ကိစ္စတွေကဘာတွေလဲဆိုတာကိုလည်းသိအောင်လုပ်ထားရမယ်။ဖုန်းကြီးငယ်ငယ်ကလေးကလွတ်လပ်တာကိုသိလို့ခြင်းနဲ့ဒါကြောင့်လွတ်လပ်တဲ့ဘဝကိုရအောင်လုပ်မယ်လို့အဓိကရည်မှန်းချက်ထားခဲ့တယ်။လွတ်လပ်ခြင်းရင်သူတော်ဘာပေါ်မိခိုးမှုနည်းနိုင်တဲ့ပြားနည်းရမယ်။အဲ့ဒါကြောင့်တတ်နိုင်သလောက်ကိုလုပ်နိုင်တာကိုကိုဟာကိုလုပ်တယ်။မသိတာမတတ်တာဟာအကြီးမားဆုံးမလွတ်လပ်ဘူးပဲ။ဒါကြောင့်မသိတာကိုသိအောင်လုပ်တယ်။များများသိရအောင်စာများများဖတ်တယ်ဘာသာရပ်ပေါင်းစုံဖတ်တယ်။တမိုင်းကိုများကြီးဖတ်တယ်။တမိုင်းကိုဖတ်တော့ခေတ်မျိုးမျိုးရှိခဲ့တာကိုသိရတယ်။အုပ်ချုပ်ပုံဖြိုးဖြိုးသိရတယ်။ဘယ်ဟာပိုကောင်းတယ်ဆိုတာသိရတယ်။ဘယ်ခေတ်ကတိုးတက်တယ်။ဘာကြောင့်တိုးတက်တယ်ဆိုတာသိရတယ်။ညီညွတ်ပြီးလွတ်လပ်တဲ့ခေတ်ကပိုတိုးတက်တယ်။လွတ်လွတ်လပ်လပ်တွေးခေါ်ပြီးလွတ်လွတ်လပ်လပ်ဈမ်းသက်တီထွင်တဲ့ခေတ်ကပိုတိုးတက်တယ်။မညီညွတ်ရင်မတိုးတက်ဘူး။မလွတ်လပ်ရင်လည်းမတိုးတက်ဘူး။တရားမျှတမှုရှိရင်တိုးတက်တယ်။စူးစမ်းတဲ့သူကသူ့ကိုစူးစမ်းသလောက်အကျိုးခံစား권ရှိရင်တိုးတက်တယ်။သူ့ညံသူ့ဆွဲသူ့လုံလားနဲ့လှုပ်လို့ရလာတာကိုတစုံတစ်ယောက်ကသိယူ권မရှိတဲ့အခါမှာပိုးတိုးတက်တယ်။ဒါကြောင့်ခေဆက်ဆက်အုပ်ချုပ်ပုံမျိုးမျိုးတိုးတက်ပြောင်းလဲလာပုံကိုသိအောင်သမိုင်းကိုအမြဲဖတ်ရမယ်။သမိုင်းကိုမသိရင်တွေးခေါ်မလေးနဲ့ဖူးကလေးဆန်းနေမယ်။ထုတ်ပတ်တီတွေလည်းအများကြီးဖတ်တယ်။သမိုင်းမှာထင်ရှားတဲ့သူတွေကြောင့်မဖတ်ဘူးတာမရှိသလောက်ပဲ။အောင်မြင်တဲ့သူတွေရဲ့စိတ်နဲ့သဘောထားနဲ့လောက်ပုံကိုင်းပုံတွေကိုသိရတာကို့ဘဝအောင်မြင်မှုအတွက်အဓိကချက်ပဲ။အောင်မြင်တဲ့သူတွေကြောင့်မသိရရင်ရည်မှန်းချက်မြင့်မြင့်ထားမှာမဟုတ်ဘူး။ထမင်းဝဝစားပြီးပျော်ပျော်နေရရင်ကျေနပ်နေမှာ။ကို့နီးကို့ဟန်နဲ့ကို့အားကိုကိုပြီးပညာတတ်လာတဲ့သူတွေကြောင့်ကိုသိစိတ်ဝင်စားတယ်။က
ကိုပညာကိုကိုနီကိုဟန်နဲ့ရှာနိုင်မှလွတ်လပ်တဲ့သူဖြစ်မယ်။ဘာမှမသိရင်မလွတ်လပ်ဘူး။သူများပြောမှသင်ပေးမှသိရမယ်ဆိုရင်လေကို့အသိဉာဏ်ကပေါင်ကျင်းနေမယ်။သူများပြောပြတဲ့လောက်ပဲသိရမယ်။ငငယ်ကဘုန်းကြီးကြားဘူးတဲ့တခြင်းတစ်ပုဒ်ရှိတယ်။ဖို့ရစာဟာလေတကယ်တော့လယ်သမားလေးပါဗျ။သူတကယ်လိုက်စားခဲ့တာကလုံလာတဲ့ပညာကိုရှာ။အဲ့ဒီတခြင်းကိုသိကြိုက်တယ်။ပညာရှာနေတဲ့သူကိုသိလေးစားတယ်။ဘုန်းကြီးဘာသာရေးအားလုံးကိုဖတ်တယ်ဒါကြောင့်ဘာသာရေးအယူသီးမှုမရှိဘူးဘာသာရေးတွေကလူတွေကိုကြောက်အောင်လုပ်နေတာကိုသတိထားမိတယ်ကြောက်အောင်လုပ်တဲ့နီးနဲ့လူတွေကိုထိန်းချုပ်တယ်ဒါပေမဲ့ဘုန်းကြီးကကြောက်အောင်ပြောတာကိုမကြိုက်ဘူးကြောက်နေတာဟာမလွတ်လပ်ဘူးဘာမှမသိဘဲနဲ့ကြောက်နေတာဟာအသိဉာဏ်မဟုတ်ဘူးအသိဉာဏ်ကိုလမ်းပိတ်ထားတာကြောက်အောင်ပြောတဲ့သူကိုဆရာလို့သဘောမထားဘူးနားလည်အောင်ပြောတဲ့သူကိုမှဆရာလို့သဘောထားတယ်ဒါကြောင့်ဘုန်းကြီးဘယ်သူကိုမှဘယ်တော့မှကြောက်အောင်မပြောဘူးနားလေအောင်သဘောပေါက်အောင်ပြောတယ်သူအသိဉာဏ်ကသူ့ကိုထိမ့်မှသူဟာလူကောင်းသူကောင်းဖြစ်မယ်လွတ်လပ်တဲ့လူလည်းဖြစ်မယ်ကြောက်နေရလို့ကောင်းတာဟာတကယ်ကောင်းတာမဟုတ်ဘူးလွတ်လပ်မှုလည်းမရှိဘူးအဲ့ဒီလိုမလွတ်လပ်တာကိုမကြိုက်ဆုံးပဲငါဟာကောင်းခြင်းစိတ်ရှိလို့ကောင်းတာဘယ်သူ့ကိုမှကြောက်လို့မဟုတ်ဘူးကြောက်နေလို့ကောင်းတာကိုလုပ်တဲ့သူကြောက်နေလို့မကောင်းတာကိုမလုပ်တဲ့သူကိုဘုန်းကြီးကသိမ့်မယုံဘူးမကြောက်ရတော့တဲ့အခါမှာသူထင်ရလုပ်လိမ့်မယ်လူကြီးရှိလို့အလုပ်ကောင်းကောင်းလုပ်တဲ့သူကလူကြီးမရှိရင်ခိုးမှာပဲခိုးမှာပဲအဲ့လိုပဲနတ်ပြည်ရောက်ချင်းလို့လှူတဲ့သူကနတ်ပြည်မရှိဘူးလို့သူယူဆတဲ့ကလှူမှာမဟုတ်တော့ဘူးကောင်းတာကိုလုပ်ရင်လွတ်လပ်တဲ့စိတ်နဲ့လုပ်မယ်မကောင်းတာကိုရှောင်ရင်လည်းလွတ်လပ်တဲ့စိတ်နဲ့ရှောင်မလွတ်လပ်တဲ့စိတ်နဲ့နေတဲ့လူကောင်းသူကောင်းဆိုတာမရှိဘူးတကယ်ကောင်းတဲ့သူဟာတကယ်လွတ်လပ်တဲ့သူပဲတကယ်လွတ်လပ်တဲ့သူဟာလည်းတကယ်ကောင်းတဲ့သူပဲစိတ်လွတ်လပ်မှုတကယ်ရှိတဲ့သူဟာမကောင်းတာအကျိုးမရှိတာမဟုတ်ဘူးမကောင်းတာကိုမကောင်းမှန်းသိရနဲ့လှုပ်ချင်နေရင်အဲ့ဒီစိတ်ဟာမလွတ်လပ်တဲ့စိတ်ပဲအဲ့ဒီမလွတ်လပ်တဲ့စိတ်ကိုမလိုချင်ဘူးဒါကြောင့်လွတ်လပ်တာနဲ့ကောင်းတာဟာတွဲနေတယ်ဆက်နေတယ်ခွဲလို့မရဘူးလို့နားလဲတယ်မလွတ်လပ်တာမှန်တယ်များမကောင်းဘူးမလွတ်လပ်တဲ့သူမှန်တယ်များဟာကောင်းတဲ့သူမဖြစ်နိုင်ဘူးလွတ်လပ်တာလို့ပြောတိုင်းဉာဏ်ပညာရှိတာလို့အဓိပ္ပာယ်ကိုဖြည့်ပြီးယူပါဒါကြောင့်ဘုန်းကြီးကငါလှုပ်တဲ့အလုပ်ကလွတ်လပ်တဲ့စိတ်နဲ့လှုပ်တဲ့အလုပ်ဖြစ်ရမယ်ဉာဏ်ပညာနဲ့သိပြီးလုပ်တဲ့လို့ဖြစ်ရမယ်လို့ဤမှန်းချက်ထားတယ်။ရှေ့တိုင်းတွေးခေါ်အနောက်တိုင်းတွေးခေါ်တွေကိုလည်းဖုံးချီဖတ်တယ်။တဘာဝကြကြတွေးခေါ်တတ်အောင်လေ့လာရတယ်။စဉ်းစားနေတိုင်းတဘာဝကြကြစဉ်းစားတယ်လို့မဆိုနိုင်ဘူး။စိတ်ပညာသိပ္ပံဘာသာရပ်တွေလည်းစုံအောင်ဖတ်တယ်။သိပ္ပံပညာကိုလည်းဖုံးချီလေးစားတယ်။ကဘာကြီးလုံးတယ်လို့သိရတဲ့နေ့ကဖုံးချီရဲ့လောကမြင်ကိုအကြီးအကျယ်ပြောင်းသွားစေတဲ့နေ့ပဲ။မှန်တာဆိုရင်ဘာသာရေးလို့ဖုံးချီယူဆတယ်Truth is my religion. ဘယ်လိုရှုထောင့်ကနေကြည့်ကြည့်အမှန်နဲ့ဆိုရင်လက်ခံတယ်။အမှန်တရားကလွတ်လပ်မှုကိုပေးမယ်။ Truth shall make you free လို့ဖတ်ဖူးတယ်။အမှန်ကိုသိနေတဲ့စိတ်ကလွတ်လပ်နေတယ်။ဘုန်းကြီးတကယ်လိုချင်တာကလွတ်လပ်တဲ့စိတ်ပဲ။မျက်ကန်းယုံကြည်မှုဟာလွတ်လပ်မှုကိုမပေးဘူး။ကျမ်းမာရေးခန္ဓာကိုတိဆောက်ထားပုံ၊ခန္ဓာကိုအစိတ်ပိုင်းတွေလှုပ်လှုပ်ပုံ၊သိသိခြင်းလို့ရသလောက်ရှာဖတ်တယ်။အထူးသဖြင့်အုံနောက်ချောင်းကိုသိစိတ်ဝင်စားတယ်။လွတ်လပ်မှုဟာစိတ်မှာဖြစ်တယ်မလွတ်လပ်မှုဟာလည်းစိတ်မှာဖြစ်တယ်ဒါကြောင့်စိတ်အကြောင်းကိုသိမှဖြစ်မယ်စိတ်အကြောင်းကိုသိခြင်းလို့စိတ်ပညာကိုလေ့လာတယ်တရားအားထုတ်တာလည်းစိတ်အကြောင်းကိုသိခြင်းလို့ပဲစိတ်ရဲ့လွတ်လပ်မှုကိုလိုခြင်းလို့ပဲစိတ်ကိုမလွတ်လပ်အောင်လုပ်နေတာစိတ်ထဲမှာရှိတယ်စိတ်ကိုသိရင်စိတ်လွတ်လပ်မှုပေါ်ရှိလာမယ်လွတ်လပ်နေတဲ့စိတ်ကပေါ်ပါတယ်မလွတ်လပ်တာဟာလေးတယ်ပေါ်ပါတဲ့စိတ်ကတွက်လက်တယ်ထက်မြက်တယ်တည်ငြိမ်ပေါ်ပါတဲ့လွတ်လပ်တဲ့စိတ်ဟာရှင်းတယ်ထိုးရင်းပြီးမြင်နိုင်တယ်စိတ်ရလွတ်လပ်မှုကိုခံစားမိလာတော့မလွတ်လပ်တာကိုပိုးပြီးသိလာတယ်မလွတ်လပ်တာကိုပိုးပြီးခံရပိုခက်လာတယ်မြတ်စွာဘုရားဟောတော်မူတဲ့တရားတော်ရဲ့အဓိကပန်းနိုင်ကလွတ်လပ်မှုပဲဘုန်းကြီးအလိုချင်ဆုံးအရာကလည်းလွတ်လပ်မှုပဲဒါကြောင့်မြတ်စွာဘုရားဟောတော်မူတဲ့တရားကိုလက်တွေ့အားထုတ်တာလွတ်လပ်မှုတစ်ခုတည်းကိုလိုချင်လို့တခြားဘာရည်ရွယ်ချက်မှမပါဘူးလွတ်လပ်မှုဟာချမ်းသာအစ်စ်ပဲလွတ်လပ်မှုကိုလိုချင်တာဟာအစ်စ်အမြင့်ဆုံးကိုလိုချင်တာပဲစာများများဖတ်ချင်တော့အင်္ဂလိပ်စာဖတ်နိုင်မှာဖြစ်မယ်လို့နားလည်လို့အင်္ဂလိပ်စာကိုနေ့တိုင်းဖတ်တယ်။အခုလည်းဖတ်တုံးမယ်။စာဖတ်ရင်းနဲ့စာလုံးတွေရဲ့အတိတ်ပဲကိုမှတ်မိအောင်လုပ်တယ်။လူမှုဆက်ဆံရေးလွတ်လပ်မှုအဲ့ဒါသိအရေးကြီးတယ်။ဆက်ဆံရေးတွေကမလွတ်လပ်ဘူး။မျောလင့်ချက်တွေနဲ့ဆက်ဆံတယ်။အနာယူခြင်းနဲ့စိတ်နဲ့ဆက်ဆံတယ်။ငါ့ကိုအနာယူခြင်းတဲ့သူကငါ့ကိုတကယ်ချစ်တဲ့သူမဖြစ်နိုင်ဘူး။အနာယူခြင်းဟာမလွတ်လပ်တဲ့စိတ်ပဲ။အနာယူခြင်းနဲ့စိတ်ဟာတကူကောင်းဆန်တဲ့စိတ်ပဲ။တကူကောင်းဆန်တဲ့စိတ်ကမလွတ်လပ်တဲ့စိတ်အလုံးကိုလွတ်လပ်တဲ့စိတ်နဲ့ဆက်ဆံခြင်းနဲ့ဘယ်သူကိုမှမလွတ်လပ်အောင်မလုပ်ဘူးသူများကကိုယ့်ကိုမလွတ်လပ်အောင်လုပ်ရင်လည်းလက်မခံဘူးမယိုးမသာလှည့်စားပြီးဆက်ဆံတဲ့ဆက်ဆံရေးကမလွတ်လပ်တဲ့ဆက်ဆံရေးပဲ
ဟန်ဆောင်မီဆက်ဆံတဲ့ဆက်ဆံရေးဟာမလွတ်လပ်တဲ့ဆက်ဆံရေးပဲအနောင်ဖွဲ့မရှိဟန်ဆောင်တာမရှိတဲ့ရိုးသားပွင့်လင်းတဲ့ဆက်ဆံရေးကိုပဲလိုချင်တယ်ကို့ဘဝမှာကိုတိကလိုချင်တာဘာလဲဆိုတာကိုတိတိကျကျသိရင်ဘာလုပ်ရမယ်ဘယ်လိုနေရမယ်ဆိုတာလည်းသိတယ်လုံးသမျှကိစ္စတွေကအဲ့ဒီအတိကရည်မှန်းချက်စီကိုပဲဦးတည်နေတယ်ဦးတည်ချက်မရှိရင်ရောင်းလဲလဲစန်းတဝါဝါနဲ့အစီအစဉ်မရှိအဆက်ဆက်မရှိတာတွေလုပ်နေရင်ဘာမှအကောင့်ထဲပေါမလာပဲတဝကုန်သွားမယ်A man without a purpose is lost in chaos. ဒီမန်ကျဥတီချက်မရှိတဲ့သူကရှုပ်ထွေးမှုထဲမှာလမ်းပြောင်နေတယ်။ဘယ်ကိုသွားမယ်လို့အစီအစဉ်မရှိပဲလမ်းပေါ်မှာခြေဦးတဲ့ရာရှောက်သွားနေတဲ့သူကဘယ်ကိုရောက်နေသလဲ။ဘယ်ကိုရောက်နေတယ်လို့ပြောလို့မရဘူး။ပန်းနိုင်တဲ့နီးလာပြီလားလို့လည်းပြောလို့မရဘူး။သွားနေတာပဲရှိတယ်။ရောက်တယ်ဆိုတာမရှိဘူး။ဥတီချက်တစ်ခုနဲ့သွားနေတဲ့သူမှာပဲရောက်တယ်မရဘူးဆိုတာရှိတယ်။ဥတီချက်မရှိတဲ့သူမှာရောက်တယ်ဆိုတာမရှိဘူး။ဘယ်လမ်းကနေသွားမယ်ဆိုတာဥတီချက်ရှိတဲ့သူမှပဲရွေးလို့ရတဲ့ကိစ္စဖြစ်တယ်။ဥတီချက်မရှိတဲ့သူကဘယ်လမ်းကသွားတော့မထူးပါဘူး။ဘယ်ကူမှရောက်မှာမှမဟုတ်တာနော်။ဒါကြောင့်ဥတီချက်ရှိမှရွေးစရာဆိုတာဖြစ်လာတယ်။ရွေးစရာရှိမှလွတ်လပ်မှုလည်းရှိတယ်။ဒါကြောင့်ဥတီချက်မရှိတဲ့သူမှလွတ်လပ်မှုမရှိဘူး။ဥတီချက်မရှိတဲ့သူကသူ့စိတ်ထဲမှာကြုံတယ်လို့ပေါ်လာနေတဲ့ခံစားမှုတွေနောက်ကိုမျောပါသွားတယ်။ကြုံတယ်လို့ပေါ်လာနေတဲ့ဆန္ဒတွေနောက်ကိုမျောပါသွားတယ်။သူကဘယ်လိုမကောင်းမှုမျိုးကိုမဆိုလုပ်နိုင်တဲ့အခြေအနေမှာရှိတယ်။ဘာဖြစ်လို့လဲဆိုတော့သူ့ဘဝကိုသူစီကန်းရှိအောင်လုံးဝမလုပ်နိုင်လို့ပဲ။ဒါကြောင့်လူငယ်တွေဘဝဥတီချက်မရှိတာဟာလူအတိုင်းဝိုင်းအတွက်အင်မတန်အန္တရာယ်များတယ်။ဒါလူငယ်တွေကိုပြစ်တင်ကြမဟုတ်ဘူးနော်။လူငယ်တွေအလုံးလက်မဲ့ဖြစ်တာများတဲ့နိုင်ငံတွေမှာပြင်းထန်ကျူးလွန်တဲ့သူတွေများတယ်။ဒါဟာအမှန်တရားပဲ။ဝိုင်းစင်းစားရမယ်၊ဝိုင်းလုံးရမယ်။လူငယ်တွေကိုအလှူရှာပေးရမယ်။လူငယ်တွေကလည်းရတဲ့အလုပ်ကိုလုပ်ရင်းနဲ့ပိုကောင်းတဲ့အလုပ်ကိုလုပ်နိုင်အောင်ကိုရည်ချင်းကိုပြင်ရမယ်။သူဘာတွေကိုတံပိုးထားတယ်ဆိုတာသူမသိဘူး။ဘာကိုတံပိုးထားတယ်ဆိုတာကိုသိရင်အဲ့ဒါသူ့ဦးတီချက်ရည်ပန်းချက်ပဲ။ဒါကြောင့်ငါဘဝမှာငါတိတ်ဖြစ်ချင်တာဘာလဲဆိုတဲ့မေးခွန်းကိုပကြခဏမေးရမယ်။ဘာလိုချင်လဲဆိုတာထက်ဘာဖြစ်ချင်လဲဆိုတဲ့မေးခွန်းကပိုအရေးကြီးတယ်။လိုချင်တာတွေကပစ္စည်းတွေပြင်ပမှာရှိတဲ့အရာတွေဖြစ်တာများတယ်။ဖြစ်ချင်တယ်ဆိုတာကအရည်ချင်းတွေစိတ်ထားတွေဖြစ်တယ်။အတွေးမှာဖြစ်လာတဲ့အရာတွေမွေးယူရတဲ့အရာတွေဖြစ်တယ်။ရည်ချင်းရှိတဲ့သူဖြစ်ခြင်းနဲ့အလုပ်ကိုကောင်းကောင်းလုပ်နိုင်တဲ့သူဖြစ်ခြင်းနဲ့ကိုကြောင့်လူတွေမှာအကျိုးပြရင်လူအတိုင်းဝိုင်းထဲမှာကို့အတွက်နေရာကောင်းကောင်းရမှာပဲဥတီချက်ရည်မှန်းချက်ရှိတဲ့သူကဘာကိုမှချစ်ခြင်းနဲ့ခံစားနိုင်မှာမဟုတ်ဘူးဒီနေရာမှာတယ်လီဗီရှင်းထိုင်ကြည့်နေတာမျိုးကို enjoy ဖြစ်တယ်လို့အကျဉ်းနဲ့နေတယ်လို့ဆိုလိုတာမဟုတ်ဘူးချိန်နဲ့လိုက်တာအားရလိုက်တာလောက်ရချိုးနဲ့လိုက်တာပင်မခံရချိုးနဲ့လိုက်တာလို့တွေးမိတိုင်းပျော်ရတဲ့ပျော်နှီးမျိုးကိုဆိုလိုတဲ့အပြင်းပြေတာလောက်ကိုပျော်တာလို့မဆိုလိုဘူးအမြင့်ကြီးကိုပြန်တက်နိုင်တဲ့ငှက်ကလေးတစ်ကောင်ရဲ့ပျော်ရွှင်မှုမျိုးတိတ်ခိုင်းပေါ်မှာနားပြီးအိမ်ခိုင်နေတဲ့ငှက်ရဲ့ပျော်ရွှင်မှုမျိုးမဟုတ်ဘူးရည်မှန်းချက်မရှိတဲ့သူဟာသူ့လိုချင်တာကိုရှာရင်သူ့ဘဝကုန်သွားမယ်ဘယ်တော့မှတွေးမှာမဟုတ်ဘူးအသက်ကြီးလာတဲ့အခါငါအခုချိန်ဒီဘာမှမလုပ်ရသေးပါလားငါဘဝဘယ်မှာလဲငါဘဝကိုငါရှာလို့မတွေးပါလားလို့တွေးမိရင်နာစရာတိတ်ကောင်းဥတီချက်မရှိသေးတဲ့လူငယ်တွေစဉ်းစားပါနော်ဥတီချက်မရှိတဲ့လွတ်လပ်မှုဆိုတာမရှိဘူးဘာမှမလုပ်ချင်တဲ့သူမှလွတ်လပ်မှုရှိဖို့လည်းမလိုဘူးဘာကုန်းမှမရွေးချယ်တဲ့သူမှလွတ်လပ်မှုမရှိဘူးဘာမှမလုပ်ဘဲထိုင်စားနေတဲ့သူမှလွတ်လပ်မှုမရှိဘူးလွတ်လွတ်လပ်လပ်ပြင်းနေတယ်ဆိုတာမရှိဘူးလွတ်လွတ်လပ်လပ်လုပ်နေတယ်ဆိုတာပဲရှိတယ်တခုခုကိုဥတီရည်မှန်းထားပြီးဆိုရင်ငါလုံးသမျှကိစ္စတွေကငါဥတီချက်ကိုရဖို့အထောက်ပံ့ဖြစ်တဲ့ကိစ္စတွေပဲဖြစ်ရမယ်ငါဥတီချက်ကိုဖျက်ဆီးတဲ့ကိစ္စမဖြစ်စေရဘူးဆိုတဲ့အချက်ကိုဘယ်တော့မှမမေ့ဖို့လို့တယ်။စန့်ကျင်ဘက်ဖြစ်နေတဲ့ကိစ္စနှစ်ခုကိုတွဲလို့မရဘူး။ကျဲမာကျင်လိုက်တာဆိုပြီးမူရင်စေပါလုပ်နေလို့မရဘူး။အသိဉာဏ်ကိုလိုချင်တဲ့သူကသူ့လုံးသမျှဟာအသိဉာဏ်အတွက်ထောက်ပံ့ဖြစ်ရမယ်။စာဖတ်ရင်လည်းသူသိချင်တာကိုသိဖို့ရဖို့အတွက်ဥတီချက်နဲ့ဖတ်မယ်။အပြင်းပြင်းုံတတ်တဲ့အတွက်ကတော့တွက်ချေမကိုက်ဘူး။စကားပြောရင်လည်းအသိဉာဏ်တိုးစေမဲ့သူနဲ့ဆွေးနွေးမယ်။တရားအထုတ်ရင်လည်းတိညာရဖို့တရားအားထုတ်မယ်။ဘယ်နေဟောဖို့တရားအမထုတ်ဘူး။စီးပွားရေးလုပ်ငန်းတစ်ခုကိုတည်ထောင်မယ်ဆိုရင်လည်းစီးပွားရေးနဲ့ပတ်သက်တာရသမျှလေ့လာနေမယ်။စီးပွားရေးလုပ်နေတဲ့သူနဲ့တွေ့မယ်ဆွေးနွေးမယ်။သူ့ဦးတီချက်ကသူ့ဘဝကိုစုစည်းပေးတယ်။သူ့အင်အားတွေကိုစုစည်းပေးတယ်။သူ့ဦးတီချက်ကသူ့ကိုစီကန်းရှိတဲ့သူဖြစ်အောင်လမ်းတဲ့ပေးတယ်။သူ့ဦးတီချက်ကသူ့ကိုအချိန်ဖြုန်းစရာမရှိအောင်လောက်စရာတွေကိုရှေ့မှာတန်းစီပေးထားတယ်။ဘာမှလောက်စရာမရှိဘူးဆိုတာသူ့အတွက်ဘယ်တော့မှဖြစ်မှာမဟုတ်တဲ့အခြေအနေပဲ။သူ့နားယူလို့ရတယ်ဆိုတာတောင်မှနားပြင်လှုပ်ဖို့နားယူတာအားနေလို့နားတာမဟုတ်ဘူးသူ့အတွက်ပြောကြအကောင်းဆုံးကသူ့စိတ်ကူးတွေကိုကောင်ထည်ဖောနေရတာပဲစိတ်ကူးမရှိတဲ့သူမှကောင်ထည်ဖောစရာမရှိဘူးဖန်တီးမှုဆိုတာလွတ်လပ်မှုတစ်မျိုးပဲပ
ဖန်တီးနေတဲ့သူကလွတ်လပ်နေတယ်။သူကြိုက်တယ်လို့ဖန်တီးခွင့်ရှိမှအကောင်းဆုံးကိုဖန်တီးနိုင်တယ်။ဖန်တီးခွင့်မရရင်သူ့လွတ်လပ်မှုဆုံးရှုံးနေတယ်လို့သူခံစားရတယ်။အဲ့ဒီအခါမှာသူအသက်ရှူကျက်နေတယ်။သူ့လက်ဘင်းကိုညှစ်ထားတယ်လို့ခံစားရတယ်။ကို့ဘဝကိုကို့လက်ထဲမှာမိမိရဲ့ရကင်ထားဖို့ဆိုရင်အစ်စ်မြင့်နဲ့ဥတီချက်ဤမန်းချက်ရှိမှရမယ်။အကျိုးရှိတာကိုလုပ်ဖို့ဤမန်းချက်ရှိရမယ်။ငါ့ဘဝကိုငါပျော်ပျော်နေမယ်ဆိုတာဤမန်းချက်လို့မခေါ်နိုင်ဘူးနော်။ဤမန်းချက်ဆိုတာproductive purpose ဖြစ်ရမယ်အကျိုးရှိတာအကျိုးပြုတာတခုခုကောင်းတာဖြစ်လာအောင်လုပ်တာကိုခေါ်တယ်လမ်းမမှာထိုင်ပြီးလာတဲ့သူတွေကိုဒုက္ခပေးတာမဟုတ်ဘူးဘဝဥတီချက်ကိုတကယ်သိချင်ရင်အရင်ဆုံးကိုယ်စိတ်ကိုကိုယ်ကောင်းကောင်းသိအောင်လုပ်ပါကိုယ်စိတ်ကိုကိုယ်တကယ်သိလာရင်ကိုယ်ဘာကိုတကယ်ချစ်တယ်ဆိုတာသိလာမယ်ကိုယ်တကယ်ချစ်တာကိုလုပ်ရမှာစိတ်ပါလက်ပါလုပ်မယ်တသက်လုံးလုပ်မယ်ရှိသမျှကိုယ်စွမ်းဉာဏ်စွမ်းနေအကုန်ထုတ်မယ်ဒါမှအကောင်းဆုံးဖြစ်အောင်လုပ်နိုင်မယ်အကောင်းဆုံးဖြစ်အောင်လုပ်မှအစ်စ်မြင့်နဲ့ပျော်ရွှင်မှုကိုရမယ်။တာတုတာတုတာတုကျမ်းမာချမ်းသာ၍ဘေးပြာဝေးကွာကြပါစေရှင်။နောက်တစ်ပိုင်းကိုဆက်လက်တင်ဆက်မှာဖြစ်ပါရဲ့ရှင်။ကျေးဇူးတင်ပါတယ်ရှင်။ကျမတို့တာပါ။